四亚吹到北部的聂家山，那十里也离了那长岛，那个四亚开门吹，并不那伊，每个啦树叶都抓要开吧的，哎，你们大爷，那十里也离了那长石岛，你妈长山一带，真那个保庇啦，咱那带都小开的，阿百姓真那啦呢，年年来，牛肉出皮，咱那带帮上个多年家皮的。我不了解那都要练艾迪达瑞、沙伊西亚瑞、桑林马嘎，咋咋谈别的？这个证明表别的，代码刘总理，两千百多出的，三百米地道，六百三多多的，托马嘎阿米六六沙维兹马瑞送你的，阿托这边阿克萨格朗逊瑞送你家的，托车瑞西亚开门推过阿维嘎边进来的，都嘎阿达吉东花燕松木阿米阿的图比，亏借面积片拆的。都苗瑞个会计部个里来参加的，都个西格拉克里亚妈妈子明年再批的。艾迪尼勒佩山要多少？西亚个佩山里维尼两年种的，正好后面哦，古都马转佩山宝贝妈妈户没那么来标的，正好转佩山爷爷没事呀。宝林多到来，正好个佩山没陪伴的，哪个爸妈？陪你陪钱陪你呀，陪看那大不要话西亚以后。路基一些别子人离别突然的，安尼是西亚的奥加真奥古阿纳罗拉，都过来没在养奈罗拉么的，都被啥个真奥坦得性干嘛的？拍起来着西亚腿伊，来他每个啦血液都不会转，配加一件骗你的，托卡转了真奥的，稍稍个路基一波，记者留给到新年里表达的，这个被金牛皮的撇多少伊？哦，我是安尼，伊能得被我才是把我拉胡。第一月的七种开农拉户，没得买野到嘞。一农业的啥，你帮面上站个比苏罗低价巴的，八百皮皮只能肉肉，留了帮面阿婆，阿都有些阿边唔好巴啦。那边阿们些四车户多，自家户伢子老，只能表皮多的四车。前把面你阿个嘞，得到是属于那些肉片子以三张买的，四车个只能派给那美国打来的打住。真的这个病进入外面多的个四亚个特地表面的病配啥给啥包月阿那多汉主话的阿们个阿个啥个老师奶奶老辈配没谁顾了吧因真的啥目的当年特别你的高音了都路艾里达瑞来没配路没高某某老虎哈达的外并顾着半片表下的四亚个真的吃肯亚拉嘛阿弟个阿钱的吃西的把他妈的吃四亚西格拉开宝马，正好拍给四亚大路内的太太住院撇的。那这车卡罗四亚的正好啊，没事别到阿卡庙。三爷的阿卡庙人，阿面的是三爷西亚都马虎，这古这个呢表里许多张面。阿弟会给啥个里边撇到嘞？这住院住位，那大会西路啊。四亚个正好过开门进马嘞，三爷瑞一大内到张面撇着的。四亚的正好啊，有血没呢？阿叔叫阿爹带皮阿里皮帮米阿皮，小姑娘白，三妈咪阿哥下大的帮侬鱼，真好个伊拉到阿卡，四阿哥不皮拽着拉帮伢娃来的，阿哥在格朗逊的幺路边，真好阿婆十三的母漂亮个的，毕个的那拉拉个破车威猛个，真好听三母出音，都云南的麦克森来上班的，四阿吹伊三妈白拉的。西洋皮昂木为啥做皮的？西亚的单片皮以高木片，西亚开芒锥，沙贝内马阿拉米拉王国是会他的。这都是个三百五十不拉的。伊尼亚马麦会都在这库多堆的。西亚堆的要啊，格啥德林达布瓦马阿格啥格朗逊皮拉盖多阿钦卡拉皮的。西亚苏亚唱古扬啊，古正阿古内堆，沙贝老家都闻要比。阿格啥格朗逊皮拉的苏罗。四亚三爷的弟，阿库那时候二十六年十八岁。好，阿库，四亚学业都没个啦，阿卡罗尼，这吃到三爷的呢，吃得长的瓜的。四亚的一两家辈嘛，三辈两家都辈，八辈皮皮那唱国歌那段，三辈学业都真把难嘛子。今朝个亚大山道，阿个啥三八瑞一大的，说到嘞，这卡点了表面一里八里白细的，包龙背阿么白。四亚别尼拉罗，巴罗老皮皮的，这卡的也阿个扎他妈的也，七十岁张丽丽写的。四亚扎巴尼伊哈达保密丽丽神勇别的，
တီလိုအတူထွားလေးတွေနဲ့ကျွန်တော်ရေးတာဆရာထွေးကအားပေးသည်တကယ်တော့ကျွန်တော်အနေနဲ့လည်းထုံပြတာရေးနိုင်ရေးတတ်ရေးခွင့်ရှိပါသည်ငါကောမှအားကစားကလောင်ရှင်စစ်စစ်တယောက်မဟုတ်ပဲလေသို့တော့အားတက်ဆရာတကူတော့ခုတလောဖက်ရသည်ဆရာခင်မောင်ထွေးဤစောင်းမများဖြစ်သည်တဘောကတော့ဘောလုံးကြီးပဲလုံးမနေကြနဲ့ဘဟန်တို့ရိုနာဒိုရစ်ချီလုံးမနေကြနဲ့မြမဘောလုံးမြမအားကစားသမားတွေကိုလည်းစားရဲထည့်ကြပါတခြားအားကစားတွေကိုလည်းစေးပေါ်ကြောပဲလောက်ပါအောင်နေ။ဂျာနယ်တွေမှာအင်္ဂလိပ်စာလုံးပေါင်းတွေနေရာအယူများနေတာကိုလည်းဆရာကထောက်ပြသည်။ဘူးသီးငပေါင်းကြော်တွေမပါတာတော်သေးတယ်ဆရာကြီး။အခုတလောဆရာထွေးသည်ဤသို့သောပြုပြင်ရေးဆောင်ပါတွေအရေးများသဖြင့်ဝမ်းသာသည်။ဆရာလိုကလောင်ရင်းကြီးတွေကရေတော့ပိုပြီးအရာရောက်ပြီပေါ့။ရိုးရိုးပြောရရင်ကျွန်တော်ရေးကျင်တော့လေမရေရဲတော့အကြောင်းအရာများမို့။နဗေကဝမ်းသာအားရခြင်းဖြစ်သည်။ဆရာအပေါ်ခြေနဲ့ခုံယူနေရင်ဆရာဤငွေရတူးမင်္ဂလာတို့ကြောက်ရခွင့်ရလေသည်ပြုံးကျင်ဆရာကလေးဖြင့်အဆုံးချက်သည်သည်ဆရာတို့ဇနီးမောင်နှံဤရွှေရတူးမင်္ဂလာပွဲမှာပြန်ပြီးလို့တော့ဆရာဇနီးကကျွန်တော်လက်ကိုအကြကြီးဆွဲထားပြီးနှုတ်ဆက်သည်ကိုသူမောင်သချင်းတွေလည်းအမြင်နဲ့နားထောင်နေကိုသူမောင်ရုပ်ရှင်ဆိုရင်လည်းမလွတ်တန်းကြည့်တယ်တိတ်ကြိုက်တာဘို့ဟုသောစကားကိုရိုးရိုးကြီးဆိုရှာသည်သို့တော့အချိန်မောင်မနေပြောနေတော့လေဆရာထွေးကရဲကြဲကြဲလှုပ်ရင်အလကားပါဗျာရုပ်တံကလာတဲ့ခမည်းသခင်တွေနဲ့အလကားပြတဲ့ရုပ်ရှင်တွေကိုပြောနေတာဟုမနာလိုတူရှိဆန်သောစကားဖြင့်ဝင်ပိတ်သည်။အော်ဒါကြောင့်လေသူ့မောင်ကိုစာရေးဆရာအဖြစ်သာဆရာထွေးအတိမတ်ပြူတာဖြစ်တန်ကောင်းသည်။တက်လန်းချာနဲ့မေ15ရက်2013ခုနှစ်အစွေးသခင်ရဲ့တေးပလီ2003ခုနှစ်မေလထုံးရှင်နေတဲ့မဂ္ဂဇင်းမှာဆက်တက်ထားသူလူများဆိုပြီးစောင်းမတစ်ပုဒ်ရှိခဲ့ပါသည်အဆိုကျော်တွေဟာကိုတချင်းကိုပဲပြန်ဆိုရမှာတစ်ချိန်တစ်ချိန်နဲ့ဆိုပေါ့ဆိုဟန်မတူတဲ့အကြောင်းမှာအဆိုတက်အဆိုနဲ့လာတဲ့အခါတချင်းတစ်ပုဒ်ကိုကိုဟန်ကိုကြိုက်သလိုဆိုတတ်ကြတဲ့သဘောဖြစ်ပါတယ်ကိုဆိုခဲ့တဲ့ငကားနီတချင်းကိုကာရာအိုကေမှာကိုတိုင်းပြန်ဆိုတော့ကာရာအိုကေဆက်ကကျွန်တော်ကိုအမတ်အပြည့်မပေးတော့ပဲတခြားဝါသနာရှင်ကသာအမတ်တွေအများကြီးပေးခဲ့တာကျွန်တော်ပမာပြုခဲ့ပါရဲ့အဲ့ဒီဆောင်မလာတဲ့ရပိုင်းမှာတခြားဖြစ်ရတဲ့ကူနဲ့တိုက်တိုက်ဆန်ဆန်တူခဲ့လို့အခုဒီစာစုကိုရေးရပါတယ်။အများသိကြပြီဖြစ်တဲ့အဆွေးပလင်ပေါ်ကတေးသခင်ကြီးကိုတင်လိုင်အကြောင်းပါ။ကိုတင်လိုင်ကိုဆိုပြီးနာမည်ကြီးနေလို့ကိုတင်လိုင်လို့ပဲသုံးနှုန်းလိုက်ပါတယ်ဗျာ။တကယ်တော့သူဟာကျွန်တော်တဲ့ဝါရောအသက်ပါအများကြီးကြီးပါတယ်။ပြောရရင်ကျွန်တော်တို့နေစဉ်ကလေးကသူ့ရဲ့တခြင်းတွေကိုနားဆွဲခဲ့ရတာပါ။ဘလောက်ကြိုက်ခဲ့တယ်လဲဆိုရင်သူကိုယ်တိုင်မဟုတ်ပဲသူ့လေးနဲ့သူ့တခြင်းကောင်းကောင်းဆိုနိုင်တဲ့ဝါသနာတူချင်းကိုတော့အားကျခဲ့ရတာပါစကားဆက်ပြီးပြောရပါဦးမင်းတခါမှမြောက်ကလာပါမျိုးပဲစာပေဟောပြောပေးသွားရပါတယ်အဲ့ဒီတုန်းကကျွန်တော်ဟာစာရေးဆရာပေါ့ဆာအဆိုတော်ပေါ့ဆာဖြစ်နေပါပြီစာပေဟောပြောပေးကညနေတကောင်ကြောင့်မှပြီးပါတယ်တောသူတွေကကျွန်တော်မောင်သိန်းဆိုင်မောင်ဝနာအောင်ပြင်းနဲ့ငင်းကြော်တို့ပါဟောပြောပေးပြီးတော့အနီးနားမှာရှိတဲ့ဆရာတင့်စံမောင်သိန်းဆိုင်ကြီးဖခင်အိမ်မှာစတဲ့ချပါသည်ဝိုင်းခွဲကြတယ်ဆိုပါတော့ဒီလိုနဲ့မနက်နှစ်နာရီလောက်မှသူတို့အိမ်ရှိကားလမ်းမစီကတီးလုံးမဲ့တခြင်းတန်းကိုပြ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 ကြားလိုက်ရပါတယ်ကျွန်တော်တို့အကြိုက်ကိုတင်လိုက်ကိုရိုင်းများလာဆုံနေသလားထင်ပါရဲ့ကောင်းလိုက်တဲ့အတန်းနဲ့စိုးပါစိုးဟန်ကျွန်တော်တို့တတွေမှာတောက်လက်ဆခဏရဲ့ပြောလက်ဆလက်ဆတပီးတရေးတယူနားထောင်ကြရတဲ့အထီးပါပဲဆိုတဲ့သူကလည်းကိုတင်လိုက်စပက်ရှယ်လစ်ထင်ပါရှိသည်များကိုတင်လိုင်းစီးရီးခွေတွေကုံတလောက်ကိုစုံနေလေရဲ့နောက်ဆုံးတော့ကျွန်တော်တို့မနေနိုင်ကြတော့ဘူးအိမ်ပေါ်ကစင်လမ်းမပြီးရှောက်ပြီးအတန်လာရကိုတွားကြရပါတယ်လမ်းမေးတံမီးတိုင်အောင်မှာတော့လုံကြီးခေါင်းမူးထုံပြီးစောင်းရသည်ကြီးပါငုတ်ထုတ်ကြီးဟင်နေတဲ့လူငယ်တယောက်ကျွန်တော်တို့ကသူ့အနာအသားရကပ်ပြီးဝိုင်းထိုင်လိုက်ကြပါတယ်အဆိုရှင်အာယုံပြတ်မှာဆိုလို့အတန်တော်မပြုတ်ရဲပါဘူးဆိုလက်စားတချင်းပြီးတော့မှအဲ့ဒီပုံကိုကိုကျွန်တော်တို့ကထပ်ပြီးပွဲတောင်းရတယ်အကိုကြီးကကောင်းလိုက်တာဗျာကိုတင်နိုင်ကြနေတာပဲလှုပ်ဆမ်းမအောင်ဖာကြီးအောင်ညာတဲ့တချင်းသူကမငင်းပါဘူးလုံကြီးခေါင်းမူးချုံရက်ကပဲကိုတင်လိုက်ရဲ့ဖာကြီးအောင်ညာတဲ့ကိုအပြည့်ပြင်းဟက်ပါတယ်1959ခုနှစ်မူလာကိုတင်နိုင်ဆိုတဲ့အတိုင်းချွတ်စိုးကျွန်တော်တို့မနေနိုင်မထိုင်နိုင်ဖြစ်လာပြီးစီဝါဝင်လိုက်မိပါတယ်ဆရာအောင်ပြည့်ဆိုလိုက်ရင်လိုက်ဆိုတော့ဆိုချပါသေးတယ်အဲ့ဒီတော့မှဒီပုဂ္ဂိုလ်ကခေါင်းမူးချုံကိုဆွဲခွင်းပြီးဟေးမအေးဘေးတွေနားထောင်ချင်းကောင်းကောင်းနားထောင်တန်ရမလိုက်နဲ့ကြ feeling out တယ်ဆိုပြီးသူ့မျက်နှာကြီးလှည့်ပြတယ်လာလာကိုတင်လိုက်ကိုယ်တိုင်ဖြစ်နေပါဘောလား
ေးမင်းတို့ဟောပြောဝဲခုနကငါးနာထောင်ပြီအခုငါဆိုတာပြန်နာထောင်အဲ့ဒီကိုတင်လိုက်အကြောင်းဆက်ရရင်တက်လောစီကပကြီမောင်မောင်တက်ရဲ့အတူမင်္ဂလာဆောင်ရမှာကျွန်တော်ကိုမင်္ဂလာစကားပြောခိုင်းပါတယ်ပကြီမောင်မောင်တိုက်နဲ့အတူသူတို့သားရဲ့လူကြီးတဲ့အဖြစ်ကိုတင်လိုက်ကိုပါတွေ့ရပါတယ်မင်္ဂလာအချိန်မှာသူရောကိုပါလူကြီးလူကောင်းလုံးနေခဲ့ပြီအခမ်းအနားပြီလို့ညနေလဲဆောင်ရောမင်္ဂလာချိန်ကပြုစုတဲ့ဝိုင်းမှာအမင်္ဂလာအမှုကိုပြုကြတယ်ဆိုကြပါစို့ကျွန်တော်တို့ကညပိုင်းအလုပ်ရှိလို့စောစောပဲထပြန်ခဲ့ပေမယ့်ကိုမောင်မောင်တိုက်နဲ့ကိုတင်လိုက်ကတော့အဲ့ဒီကနေဆက်လိုက်ကြတာခရီးရှည်သွားတော့တာပဲတဲ့ဗျာတရင်စကားဒီလိုပြန်ကြရပါတယ်သူတို့ကမင်္ဂလာဆောင်မှာအတော်လေးရှင်သွားကြတော့ကာရာအိုကေဆိုင်သွားကြမယ်ဖြစ်ပါယောဟာကိုတင်လိုက်ကကာရာအိုကေဆိုင်မှာသွားဆိုပါမလားဦးရှင်နေပြီလေဖိုးဆိုခြင်းမောင်မောင်တိုက်ကလည်းအဆွေကောင်းကောင်းထင်ပါရဲ့ပြီးတော့သူတို့သွားကြတဲ့ဆိုင်ကလည်းအဆူကောင်းရင်စုတော်ငွေတွေတော်တော်ချဆိုပဲဒါဆိုမနှိပ်ပါဘူးဗျကိုတင်လိုက်လို့အဆူတော်ကြီးတယောက်ကကာရာဂီဆိုင်မှာတချင်းဆိုပြီးစုယူရဲဆိုရင်မတရားဘူးမဟုတ်ဘူးလေသူတို့ကိုတင်လိုက်ရဲ့လို့ဘယ်သူကမှတိတာမဟုတ်ပဲကာယောပြင်ကာရာဂီဆိုကြတော့ကိုတင်လိုက်ရဲ့တချင်းတွေမှာဟုတ်ရဲ့လားဒါပေါ့ဗျကိုတင်လိုက်တချင်းကိုဖွင့်ခိုင်းပြီးဆိုကြတာပေါ့စုရရောဆိုပါတော့အေးဗျတော်တော်များလားတော်တော်များများရလိုက်ကြတယ်ဒါကြောင့်မတရားဘူးပြောတာဗျကိုတချင်းကိုပြန်ဆိုတာပဲဗျမဟုတ်ဘူးဗျာကိုတင်လိုက်တချင်းကိုကိုတင်လိုက်ဆိုတာစုမရပဲမမော်တိုက်ကကြီးစုတွေရနေတာတဲ့ရှင်းပြီလားကျွန်တော်မှရှင်းပြီသားပင်မဟုတ်ပါလားပြောပဲပကားပြီးရောကျွန်တော်လည်းငကားနီကိုကာရာအိုကေဆိုရမှာဝါသနာရှင်လောက်အမှန်မရခဲ့ဘူးလို့အဆိုကျော်ဆိုတာကိုတချင်းပဲမဲတစ်ခေါက်ကိုတစ်မျိုးဆိုကြရတာကြီးလေကိုင်ဒီစာစုလေးကိုပြုံးကျင်စရာအနေနဲ့ဖတ်ချင်လဲဖတ်ကြပါအေးအနုပညာဆိုတာဆက်ရုပ်မဟုတ်ဘူးအနုပညာဆိုတာဆက်နဲ့လှည့်ထုတ်တဲ့ပစ္စည်းမျိုးမဟုတ်ဘူးလို့သဘောထားပြီးနိုင်ရင်တော့အကောင်းဆုံးပေါ့မယုံနိုင်ရင်ကိုမောင်မောင်တိုက်ကိုလည်းပကြီကားတစ်ပုံနဲ့အချက်ရည်များစွာရေးခိုင်းကြည့်သူမရေးနိုင်ပါဘူးရေးလဲရေးမှာမဟုတ်ပါဘူးလीဂီတကဘာဂျာနဲ့အမတ်ဆက်ရှင်မေလ19ရက်2003ခုနှစ်အောင်ကယံစောင်းနမိတ်တွင်နေလူတွေကကံကြမ္မာအလှည့်ပြောင်းဆိုပြီးအကောင်းဆုံးနှမျိုးကိုပဲဂေယူဆိုင်တက်ကြပါတယ်အထူးသဖြင့်လော်ကီအကျိုးငွေကြီးဂုံနာမည်ကျော်ဆုံးမှုစတင်ဖြစ်ပေါ်လေကျွန်တော်ကတော့တိုက်တိုက်ဆန်ဆန်ဖြစ်ပေါ်လာတဲ့ပီတိဖြစ်စရာလေးတွေပျော်စရာကလေးတွေတရားကျစရာလေးတွေကြုံလာရင်တော့ကံကောင်းလိုက်တာလို့ထင်မိတတ်ပါတယ်ဗျဆိုကြပါစို့ကိုအလွန်လေးစားတဲ့စာရေးဆရာကြီးတယောက်ကိုဖြတ်ခနဲမြေဘူးယုံလေးရှိတာနဲ့ကိုကံကောင်းတယ်လို့ခံစားရတတ်တာမျိုးပေါ့စကားပြောခွင့်နီးနာခံခွင့်စာပေဆွေးနွေးနိုင်ခဲ့လောက်များရမယ်ဆိုရင်တော့မပြောပါနဲ့တော့ဗျာအခုလေဂီတနဲ့ပတ်သက်လို့အထူးသဖြင့်တချဲအစုံနဲ့ပတ်သက်လို့ကံကောင်းခဲ့ရတာလေးတွေပြန်တွေးမိပါတယ်ပတ်မဲ့ရရ2000ပြည့်နှစ်မန္တလေးမြို့ဂီတအတင်းကြီးရေးဆင်ရတုပွဲရောက်တွားရောက်ကုညီဖြောပြေးခဲ့ရတော့ကပါအဲ့ဒီတုန်းကရန်ကုန်ကဂီတပညာရှင်တော်တော်များများမန္တလေးကိုသွားခဲ့ကြပါတယ်။မိတ်ဆွေရင်ချသဘောမိသားစုသဘောနဲ့မို့ချစ်ဖို့အလွန်ကောင်းပါတယ်။အောက်ပြည်အောက်ရကဂီတပညာရှင်များကလည်းမြို့မပွဲမို့မြို့မတချင်တွေတက်အားသလောက်ဆိုကြပါတယ်။ကျွန်တော်ကတော့နန်းတော်ရှိဆရာတင်ရဲ့လောင်တချင်ကိုဆိုပါတယ်။ကျွန်တော်ကံကောင်းနေဆိုရတာကတချင်တစ်ပုဒ်လိုကိုအောင်ကံရံနေနေကြီးယူရထားတာမို့တေးဆိုသူရဲ့အမိကိုတချင်နဲ့ထက်ဆိုတဲ့အခါသူ့မောင်ဆိုတော့ကာယံတင့်သွားတာကြောင့်ပါပဲအဲ့ဒီလှောင်တချင်းကိုမူလာကမနလီဥချစ်ဘွယ်ကြီးဆိုခဲ့တာပါနောက်တော့ဥချစ်ဆွေဘွယ်ရဲ့ဒါမနလီဥသိန်းတန်ကဆိုခဲ့တယ်လို့သိရပါတယ်ဗျမူလာတချင်းကိုဓက်ပြတိတ်ခွေစသည်ဖြင့်တွဲတာမရှိလို့ဘသူဆိုခဲ့တာအကျော်ကြားဆုံးလဲကျွန်တော်မသိရပါဘူးကျွန်တော်အနေနဲ့တော့အဲ့ဒီလှောင်တဲ့ချင်းကိုမြို့မအဖွဲနဲ့ရန်ကုန်မှာပဲတိတ်ခွေစီးတီးထဲမှာကျွန်တော်တွင်းမှုစုဦးတာပါတချင်းစာသားမကအလွန်တကယ်တယောလှောင်ရွနဲ့ကျွန်တော်ရှောင်း80ကျော်တောင်ကိုမြို့မနဲ့ဝင်းမဲ့မထင်မောင်းသားတွေကလှောင်သမီးတွေကလှောင်ပွဲတီးတဲ့အခါမိန်းမလှောင်နေတိုင်းမင်းတို့ကကျုပ်ကိုလှောင်လောင်ပေမဲ့ကွင်ပေါင်ကြီးတဲ့ဖွဲမတရားချို့ပေါင်းတနာဖို့အကောင်နဲ့အရင်အရင်ကျွန်တော်တက်ဥစွာတီဆိုခဲ့တဲ့ပညာရှင်ကြီးတွေထဲမှာအောင်ကာရပါတဲ့သူမရှိခဲ့ဘူးလို့သိရပါတယ်။ဥပမာဦးသိန်းတန်ကြီးဆိုရင်သိန်းတန်ကြီးတရားမချိုးပေါင်းတနာအကောင်လို့ဆိုရမှာခမ냐။ဦးချစ်ဖွဲ့ကြီးဆိုရင်လည်းချစ်ဖွဲ့ကြီးမတရားမချိုးပေါင်းလို့သာဆိုခဲ့ရမှာပါဗျ။
အခုတော့ကျွန်တော်ဘလောက်ကံကောင်းပါသလဲအောင်ကရန်ယူထားတဲ့တခြင်းကိုမှစုပ်ခင်ရခဲ့တာပါဒီတခြင်းဟာကျွန်တော်အထက်ဘိုးဘေးစင်ဆက်ကပေါ်ခဲ့ပေမယ့်ကျွန်တော်အလဲကြောင့်မှတိတ်ခွေသွင်းဖြစ်ပြီးကိုယ်နာမည်ထည့်စုပ်ခင်ရလိုက်တော့နောက်တစ်ချိန်မှကျွန်တော်တခြင်းလိုများဖြစ်သွားလေရောမလားပေါ့အဲ့ဒါလိုများဖြစ်သွားရင်လဲကျွန်တော်ကတော့တိတ်တိတ်ကလေးချိန်ပြီးဂုံယူနေမိမှာပါပဲစောစောကပြောသလိုမန္တလေးမှာစင်တင်ဂီတာဖျော်ဖြေရတော့လေပရိသတ်ကိုဟန်နဲ့ပန်နဲ့ရှင်ဘက်ပြီးပုတ်ပုတ်ဆူပြရတာအရသာရှိလိုက်တာဗျအဲ့ဒါလိုကျွန်တော်ကဆိုတော့အမေလူလူတော်မကသူ့စင်အောက်ကနားထောင်ရကြောင်းငယ်မူပြန်ပြီးခြေလက်စီဝါလိုက်နေမိကြောင်းမေဒီမဂဇင်းမှာဆောင်းဝါးတစ်ပုဒ်ကိုတကူတကနဲ့ရေးခဲ့ပါသေးသည်အမေတို့ငယ်ငယ်ကတချင်းဆိုပဲကဲကျွန်တော်သူ့မောင်ကိုကံမဆောင်ပေဘူးလားတလောစီကအကိုချစ်ဆွေစန္ဒရာချစ်ဆွေကဘာသာပေါက်တယ်မသိဟိတ်ကောင်ဗလားမင်းကိုတချင်းအစ်စ်တပုတ်ဆက်ပေးမယ်လို့ပြောပါတယ်ဒီလိုရေးတာကအကိုချစ်ဆွေဟာတချင်းတစ်မပြောနဲ့သူ့တချင်းဟောင်းတွေပြန်ဆိုချင်တယ်လို့တောင်းရင်တော့ဘလောက်ပုံပေးပေးစိတ်မထင်ရင်ဘူးဆက်ဆက်ကြီးငေါလွတ်တတ်တဲ့သူပါမင်းဆိုလို့ဂယုနာတတ်စရာတကွမ်းမှမရှိဘူးလို့လဲငေါတော်တော်လောင်တောင်တောင်ပြောချင်ရင်ပြောတတ်ပါရဲ့အခုတော့ဘာဆက်ဆက်မှမရှိပဲလက်ဖေးဆိုင်မှာသူကစပြီးစေတနာတွေစီးစင်းလာတော့ဟာငါထီပောက်တာပဲလို့လက်ခမောင်းခံမိပါတယ်အကြောင်းသိတွေကလည်းဟေးဘိုးသူထီထိုးဩဘာတန်ပေးကြလေတကယ်ပါပဲအဲ့ဒီကိစ္စကို तू မမေ့မေ့တော့အကောင့်ထဲပေါက်ခဲ့ရာမနေ့က15/5/2013မှာမြမအတန်တီဝိုင်းနဲ့သူ့တချင်ကိုတီဆိုးဖြစ်ခဲ့ပါတော့သည်အကိုချစ်ကိုယ်တိုင်စံရမတီးပေမယ့်ကျွန်တော်အနာကပ်ပြီးတစ်ချိန်လုံးလိုက်စုပြပေးခဲ့ပါသည်သူ့အတန်ကလေးပါအမတ်တရားရှိအောင်ကျွန်တော်ကတချင်းတိုက်တော့အိတ်ဆောင်ကဆက်နဲ့တိတ်ခွေသွင်းယူထားလိုက်ပါသည်ဂိုင်းတချင်းကိုကြည့်ပါဦးခေါင်းစဉ်ကမောင်မောင်ပြစ်တိုင်းတော့စာသားတချို့ကိုဖော်ပြရရင်ကြာရအရမတထောင်ထောင်အရှုံးမပေးပါအပြုံးကလေးဆောင်အမုန်းတီစကားကိုရှောင်းပြစ်တိုင်းတောင်ဘဝကိုအရှုံးမခံရုန်းကန်ခြင်းနဲ့ပြန်ရအောင်အားငယ်စိတ်တွေကိုရှောင်းမောင်ပြတိုင်းတောင်နှလုံးသားလေးများဖြူစင်မောင်ပြတိုင်းတောင်မောင်မောင်ပြတိုင်းတောင်စသည်ဖြင့်ပေါ့ဗျာချီစမ်းပါဗျာဒီတချင်းကျွန်တော်ကိုပိုင်ဖြစ်မဲ့တချင်းကလည်းအောင်ကာရံပါပဲလားအချောင်းရကလည်းကျွန်တော်စီရိုက်နဲ့ကြိုက်ပါပြီကြာရအရမတထောင်ထောင်နဲ့ကျွန်တော်မလေးစုံနေရင်ကထားလိုက်တဲ့ချက်သည်ပြီးတော့စာဖက်သူကိုကျွန်တော်တိတ်တခုခိုးသွင်းထားတဲ့အကိုချစ်ဆွေရဲ့အတန်ဖြင့်ဖွင့်ပြချင်စမ်းပါပြီဆိုပေါက်လွယ်လို့ဆဲတဲ့အတန်တွေပြီးဆိုအဆိုတော်တစ်ကလေးကိုတချင်းချပေးနေသလိုအရစ်အဟဲပြပေးနေတာတွေအဝင်အထွက်စိတ်တိုင်းမကြလို့စာရွက်ကိုတပြန်ပြန်ရိုက်တဲ့အတန်တွေ50ကျော်အဖိုးကလေးကို80ကျော်အဖိုးကြီးကတချင်းတက်ပေးနေပုံများနဘေးကနေလာကြည့်စေချင်စမ်းပါပြီ။ဒါကျွန်တော်ကံမကောင်းပြီဘူးလားဗျာ။ပေါ်ပြူလာကြနေဇူလိုင်လတရက်2003ခုနှစ်လန်တလာနဲ့ရှင်နိုင်ပါစေအမှန်ကကာယနာပေထပ်ပြီးပြောရုပ်ပြောစင်ရှိခဲ့တာကရန်နရာခင်မလေးလန်တလာနဲ့ရှင်အလွမ်းသမားဖြစ်တွေ့စန်းနရာချစ်ဆွေပါတယ်ဒီစကားလေးကိုတီထွင်ခဲ့သူကလည်းကံကံရှင်အကိုချစ်ဆွေစန်းနရာချစ်ဆွေပါပဲဗျာဒီနဘေးတက်ကလေးစတင်ပေါ်ပေါက်လာခြင်း1985ဝင်းချင်းကျွန်တော်အယက်သမားဘဝပိပိတတတကားလားအဲ့ဒီတော့ကညနေခင်းအရက်တောက်ပြီးမျိုးလုံးပက်လဲလှဲ့ပြီးဆိုရင်ကျွန်တော်တို့တောက်တဲ့ဆိုင်နဲ့အနည်းဆုံးဗကြီးစရာပေါ်ဦးစတင်စတဲ့ချတဲ့လောကနဲ့ဗကြီးပြကန်းကိုစတင်ထိုးဖောက်ဝင်ရောက်ပါတယ်အဲ့ဒီကနေပြီးရင်စူးလီစီတီတော်ကိုလက်ရရပတ်ပြီးအနည်းဆုံးအိမ်တွေဝင်ရောက်မှွေနောက်တော်တာပါပဲစာရေးဆရာမမလေးလုံးအိမ်ကနေစလိုက်တာနောက်ဆုံးလက်ခွဲကြတော့စိန်ပေါ်ကျောင်းမှတိုင်အဲ့ဒီမှာတဲ့အနည်းဆုံးပြန်ဖြစ်တဲ့အကိုချစ်ဆွေအိမ်ကိုအပီးသက်သွားရောက်နှောက်ရက်ကြတော့တာပေါ့လေခတ်တာကကျွန်တော်တို့အုပ်စုကကျွန်တော်အငယ်ဆုံးအကြီးဆုံးကစာရေးဆရာကြီးဆရာကြီးကအကိုချစ်ဆွေနဲ့ရွယ်တူလို့ဆိုတော့ခံရသူအကိုခမရမှာကျွန်တော်တို့လူတိုက်ကိုဆဲဆုပ်ခြင်းရင်တော့သူ့တက်တူရွယ်တူဂုံတူဆရာတွေပါနေတော့တင်းကြီးခံနေရရှာပါရောနေ့စဉ်မဟုတ်တော့တပတ်ချာတစ်ခါလောက်သွားရောက်နှိမ့်ဆက်ရတဲ့အကြောင်းရင်းကတော့ချစ်ဆရာကောင်းလို့ပါကိုဘက်ကိုရက်ပြီးပြောရမှာပါကျွန်တော်အကိုကိုချစ်ဆွေအိမ်ရှိဘန္ဒာဘေးအောက်မှာစန္ဒရာချစ်ဆွေရဲ့တခြင်းတွေကိုတန်သေးတန်ကြောင်တန်ပြန်တီဆိုကြတာမဟုတ်လားအကိုချစ်ကလည်းအိမ်ပေါ်ကဆင်းလာပြီးက
ကျွန်တော်တို့ကိုအဲ့ခံရှာပါတယ်စိတ်လိုလည်းရရှိရင်သူ့ဘာဝင်ပါပြီတချင်းလေးတို့တို့ဆိုပါတယ်သူ့တချင်းတွေတော့မဟုတ်ပါဘူးသူများတချင်းတွေကိုစာသားဖြတ်ပြီးဟာသားဖြစ်အောင်လုပ်ဆိုတာပါခေါ်ရင်ချီကူကလာဆယ်စုနှစ်ရာသီခွဲတို့ခေတ္တရတုပိုက်ဆုံးစသည်တို့ပြင်ပေါ်လီအလုံးပြောစရာကောင်းပါရဲ့ငယ်ကလည်းငယ်ကြပြီးသေးတာကိုစကားမဆက်ပြောရအောင်မင်းအကိုချစ်စွေဟာအလွမ်းသမားပြောရလောက်အောင်အဆွေးတချင်းတွေကိုအများဆုံးရေးဆက်တည်ဆိုခဲ့ပေမယ့်တကယ်အရှိမှာတော့ဟာသားဘက်ကိုအာတန်သူပါသူနဲ့တွေ့ရင်ရဲစရာပဲပြောပါတယ်အလွမ်းတချင်းတွေရဲ့ရာဇဝင်ဖြစ်ပေါ်အခြေခံကိုတော့ဟာသားအဖြစ်ပြောတတ်သူပါကုံကုံပြောကြချင်းသူနဲ့စကနိုင်လူတာတော့သူ့ကိုမတရားနောက်တာလို့လုံပြီးလို့ဆဲရင်တော့ဟာသားနဲ့ဆဲတတ်ပါတယ်ဖလုတ်တော်ဝါစာမပါပါဘူးရဲစရာဆဲနီးဆိုကြပါစို့အေးတခါကတော့ကျွန်တော်တို့အုပ်စုနဲ့အကူချစ်ပါလာခဲ့ပါတယ်မမက်ရရမယုံမရင်ကလတ်ဆိုလားကံယူရန်စောင့်အတင်းဆိုလားအဲ့ဒီမှာသူ့တချင်းပန္ဒရာပန္ဒရာကိုကျွန်တော်နဲ့အကယ်ဒမီခင်ယူမေတို့တီဆိုကပြဖို့ကိစ္စအစမ်းလေးကျင်ကြတဲ့ညကပါအကိုချေအဲ့ဒီအချိန်မှာအရက်ဖြတ်လိုက်ပြီလားဆိုတာတော့မမှတ်မိပါမှတ်မိနေတာကဟိတ်ကောင်ပလားငါနာမည်ကငါတချင်းတွေလိုပဲနဘေးထက်ထားတာကဆန်နီယာခင်မလီလန်တလာနှစ်ရှိအလန်သမားဖြစ်ထွေဆန်နီယာချစ်ဆွေတဲ့မင်းစဉ်းစားကြည့်ငါကအလွမ်းသမားစံတရားလည်းတီးတယ်ပြီးတော့အခုလိုပဲလန်သလားနေရတာပျော်တဲ့တဲ့လေအဲ့ဒီတုန်းကကျွန်တော်လည်းမမှုယူယူနဲ့မို့ဒါကိုပန်းရထလက်ပွေထပ်ပြေပေါ့အကိုရလို့ပြောမိလို့ကျွန်တော်ပစ္စည်းနဲ့ကျွန်တော်ကိုဟာသားမြအောင်ဆဲတာလဲမှတ်မိနေပါတယ်ဒါဟာအခုကျွန်တော်ပြောနေနေတဲ့အဓိကအကြောင်းရင်းပါပဲ2003ခုနှစ်ဇူလိုင်လ1ရက်နေ့ထုံး6နှစ်ပြည့်ပေါ်ပြူလာကြနေမှာကျွန်တော်ကအောင်ကရန်ဆောင်နမိတ်တွေနဲ့ဆိုပြီးဆောင်းပါးတစ်ပုတ်ရေးခဲ့ပါတယ်အကြောင်းအရာကတော့မလင်းနန်းတော်ရှေးစရာတည်းရဲ့လောင်ဆိုတဲ့တချင်းကိုကျွန်တော်ပြန်ဆိုခွင့်ရတဲ့အကြောင်းအရင်အရင်ကဦးချစ်ပွဲတို့ဦးသိန်းတန်မန္တလေးတို့တည်ဆိုရမှာတချင်းရဲ့ကာယံအောင်ကရံနဲ့မညီပဲကျွန်တော်အလဲကြောင်မှာသူ့မောင်ဆိုတော့အောင်ကရံနဲ့တွားမိကကျွန်တော်ကံကောင်းကြောင်တချင်းတစ်ပုတ်လုံးကလည်းပြောင်းအောင်မောင်လောင်စသည်ဖြင့်ယူထားတာပါတလောစီကစန်းနီယာချစ်ဆွေကကျွန်တော်အတွက်တချင်းအစ်စ်တပုတ်ဆက်ပေးပြန်တော့လေမောင်မောင်ပြစ်တိုင်းတော့လေစာသားအလုံးမှာရှောင်းအောင်မောင်ချောင်းစသည်ဖြင့်အောင်ကာရနေကြီးပါလို့ထက်စင်ကန်ကောင်းတဲ့အကြောင်းဒီလိုကန်ကောင်းမှုလေးတွေဟာအမှုပြန်တဲ့တရားအဖို့အလွန်ပြပင်းဖြစ်ရကြောင်းပီတီဖြစ်ရကြောင်းကိုစသည်ဖြင့်ပေါ့လေရေးတဲ့နေရာမှာတခုကျွန်တော်မှားသွားပါတယ်50ကျော်အဖိုးအိုလေးကို80ကျော်အဖိုးအိုကြီးကတချင်းချပေးနေတာဘလောက်ကြည်နူးစရာကောင်းလဲဆိုတဲ့စာပါသွားပါတယ်အမန်ကအကိုချစ်ဆွေက60ကျော်80တွင်းမှာဖြစ်ပုံကအကိုချစ်ဆွေအကိုမောင်မောင်ကြီးအကိုမင်းတော်တို့ဟာတယောက်တယောက်မင်းတွေငါတွေတုံတုံပြီးဆဲဆူပေါင်းနေကြအောင်မို့ကျွန်တော်စိတ်ထဲတရွယ်တဲထင်ခဲ့ကြတာကိုလူကြီးတွေရဲ့အသက်ကိုလည်းကျွန်တော်ကမမေ့မစစ်ရဲဘူးလေဗျဒီတော့စာထဲမှာအကိုချစ်ဆွေကို80ကျော်လို့ရေးမိတာပေါ့အဲ့ဒီဂျန်အန်ချော့ထွက်ခြင်းပဲကျွန်တော်အကိုချစ်စီဖုံးဆက်ပြီးအမားကိုဝန်ခံခဲ့ပါတယ်ဒီတော့သူကကောင်းသားပဲကွာမင်းစာတွေကအတိုင်းဆိုငါအသက်ပိုရှင်ဦးမှာပေါ်လို့ပီတိစကားပြောပါသည်နောက်မှဟိတ်ဟိတ်ကောင်ဗလားတခုတော့ရှိတယ်ငါက80ပြည့်မွေးနေ့လောက်အောင်မှာအဲ့ဒါဆိုမင်းစာအရာငါတက်ကလေးဖြိုးသလိုဖြစ်နေဦးမယ်တနေရာမှာပြင်းရင်းကွာလို့တယ်လီဖုန်းပြန်ဆက်ပြောပါလိမ့်ရောအခုချိန်မှာကျွန်တော်တို့ဟာငယ်တုန်းကလိုအကိုကြီးတွေကိုကြည်စင်နောက်ပြောင်နေလို့မရတော့ဘူးကြည့်သူကိုယူသေးရမယ်။ဒါကြောင့်ငယ်တုန်းကကျွန်တော်ကြည်စေခဲ့တဲ့စကားနဲ့ပေကိုပြန်ပြရပါမယ်။အကိုစန်းနီယာချစ်ဆွေပန်ရထားမလစ်ဖွေပါစေနဲ့။ရန်နီယာခင်မှာအရင်လိုပဲအခုတိုင်းပဲအလွန်သမားဖြစ်ထွေရပြီးကျွန်တော်တို့နဲ့အတူပျော်ပျော်ကြီးလန်တလာနှစ်ရှည်နေကြရအောင်ဗျာ။ကျွန်တော်တို့ဟာရန်နီယာခင်မှာစန်တဝါဝါဖြစ်နေခဲ့ကြတာမှမဟုတ်ပဲ။ပေါ်ပြူလာကြနေ22ရက်9လ2003ခုနှစ်မေတ္တာဥယေနိုင်ငံတော်စကားဆိုတာရှိတယ်။သဘောကတော့နိုင်ငံတော်နေနေတူးနေမြတ်တွေမှာတီဗီကပြသဖို့ဇလန်းတူဇလန်းရှိစသည်ဖြင့်ရိုက်ကူးထုတ်လွှင့်တာပါ။ပြဿနာကဇက်ဆောင်တွေကိစ္စပါ။နိုင်ငံတော်ကိစ္စမို့မဖြစ်မနေကူညီနေပါတယ်။အခကြေငွေမရတာလည်းရှိပါတယ်။လက်ဆောင်တို့မဟုတ်တရုတ်ဆောင်ကရှော့စီရတာတွေလည်းရှိပါတယ်။တရုတ်ဆောင်ကြီးတွေနဲ့အနေနာကတော့အလင်းသိရင်သလိုကူညီကြတာပဲ။အဲတီဗီမှာကြော်ညာလေးတမင်းနှစ်လောက်ပါရဖို့အရေးခဏရရှာတဲ့အသည့်ဆက်ဆက်ကလေးတွေကြတော့အဲ့ဒါလိုနိုင်ငံတော်ကားတွေမှာပါခြင်းလို့မနှဲဖယ်ရပါတယ်။
ဘာပဲဖြစ်ဖြစ်ဒီလိုစကားမျိုးတွေဟာနိုင်ငံတော်အတွက်ရောပြည်သက်အတွက်ပါအကျိုးရှိပါတယ်အနုပညာရှင်တွေအတွက်လည်းငွေကြေးကိုပေးဖက်ထားအောင်ပြည်သူအကျိုးပြုလုပ်ငန်းလုပ်ရကြပါတယ်ဂိုင်းပြောချင်တာကအရွယ်မကြခင်အမေကန်းဝင်ရိုက်တဲ့မေတစ္ဆာဦးကိစ္စပါတလောစီကစုကရည်တီအတွက်ဇလန်းရှိတဲ့ဘုံရိုက်ကူးပေးဖို့တက်ဆိုင်ရာကအကူအညီတောင်းပါတယ်ကျွန်တော်ကလည်းဂီတသမားဆိုတော့ဝိတုရောဒါရတာပါတာဝန်ယူလိုက်ရပါတယ်စိန်ချေပြာရောင်းလင်းဆိုတဲ့စကားအဲ့ဒီပြဿနာကစောစောကပြောတဲ့ဇက်ဆောင်ကိစ္စမင်းသမီးကိစ္စဇလန်းကိုကမင်းသမီးဇလန်းကိုကျွန်တော်ဘယ်နဲ့လောရမလဲကိုတိုင်းကတေယုဆောင်ဆိုတော့ကိုချင်းစာရတယ်ကိုစီဝါရေးနဲ့ကိုလောက်ကန်စားတော့နေရတဲ့ကြားကစေစနာဘလောက်ပဲပါပါကုညီပေးရတဲ့အလုံးနဲ့လဲလဲဖို့ဆိုတာတော်တော်စဉ်းစားရတယ်မဟုတ်လားစောစောပြောသလိုကိုချင်းစာရတယ်ပြီးတော့ကျွန်တော်ရိုက်မှာကစကားကြီးတကားလိုတည်တည်ချာချာပထမတော့ကျွန်တော်နှိမ့်ဆက်နေကြအကယ်ဒမီမုံမမြအောင်ကိုအကူအညီတောင်းမလို့ပါခဏခဏဆိုတော့မကောင်းဘူးနောက်ဆုံးမျက်နှာပူပူနဲ့ပဲမင်းသမီးတက်လက်ကိုအကူအညီတောင်းရပါတော့တယ်ကိုယ်တိုင်ပဲသွားပြီးခက်ခရရပြောရပါတယ်အဆင်ပြေသွားပါတယ်ငွေကြေးကိစ္စလည်းစီးပွားရေးသဘောမဟုတ်ပဲရတယ်တလားပေါ့ဘာပဲဖြစ်ဖြစ်အဆင်ပြေတာကိုပဲဝမ်းသာရပါတယ်ဒါနဲ့ရရမဲ့ရချင်းတွေဘာရီချိတ်ပေါ့လေကျွန်တော်မှကအချင်းတစ်ခုရှိတယ်မင်းသားမင်းသမီးအသေးဖြစ်ပါစေကိုယ်တိုင်တယူတရာတလေးတစားဆက်ဆက်နဲ့အပေါ်စီးမနေတတ်ဘူးလေပင်ပေါင်းဖတ်တယ်เออซอซอก็ပြောတယ်မင်းသမီးကြတော့ပိုပြီးကယူဆိုင်ရတာပေါ့မကြမကြဖုံးဆက်ပြီးရရက်ကိုတတိပေးတယ်ရိုင်းမရက်မတိုင်ရင်နှစ်ရက်အလိုမှလည်းဖုံးဆက်သေးတယ်အဲဗျာရိုင်းမရက်တရက်အလိုလှမ်းဖုံးဆက်တော့မှအပြင်စကားကရက်ရွှေလို့မရတော့ရက်ချင်းတိုက်နေတယ်ရက်ရွှေပေးပါတောင်းမှန်ရှာတယ်ကျွန်တော်မှနားလည်မှုရှိပါတယ်ရက်ရွှေလို့ကလည်းမရတော့ဘူးတူတူကိုကိုစီးပွားရေးကလည်းအလေးပေးရမှာပေါ့ကျွန်တော်ဆိုလဲဒီလိုပဲနေမှာပဲခွင့်လွှတ်လိုက်ရပါတော့တယ်စိတ်မစိုးနိုင်ပါဘူးကိုင်မတက်တာတဲ့အစုံရိုက်ခါနီရဲ့မှာကပ်ပြီးအကယ်ဒမီပူပူနေနေမေတင်သာဦးစီမန်နေဂျာကိုဖုံးလန့်ဆက်ခိုင်းနေကိုတိုင်မဆက်ရတော့ဘူးအာနာတာရောကိုချင်းစာတာရောဆိုပါတော့သူကနာမည်ကြီးတာရောလေပြီးတော့ဖိုးတောက်ချာရဲ့အမေခန်းအလိုချက်ချင်းပါပဲမေတင်သာဦးကရိုက်ပြီပါမယ်တဲ့ဝမ်းသာလိုက်တာလေဒါပေမဲ့တမီနဲ့အတွင်းမှာပဲကျွန်တော်နံပါတ်ဖေးခါရလည်းမသိမေတင်သာဦးစီကလည်းဟဲ့တောက်ပလုတ်တော့အကျိုးတော်နေပြီထင်ရဲ့နောက်မှမတ်တင်သာဦးကသူနဲ့ရုပ်ရှင်အထူးပွဲရှိလို့နည်းနည်းနောက်ကျရင်ရမလားမေးတာပါဆိုတော့ကျွန်တော်မှလေးဖြစ်လိုက်ရတဲ့ပြီးတီချက်ချင်းပဲမေတင်သာဦးရဲ့အနုပညာအလုံးလေးစားမှုအပေါ်လေးစားမိပါတယ်နောက်ထပ်မေတင်သာဦးစီအဆက်အသွယ်ထပ်မလုပ်ရတော့ပါအေးရိုက်မဲ့နေကြမနဲ့ကြမှာသူ့ကိုရိုက်ခွင်းကစောင့်ရပါတယ်အချိန်တန်လို့သူမရောက်လာတော့နည်းနည်းစိတ်ပူတာပေါ့လေဟောတယ်လီဖုန်းနဲ့မေတ္တာဟုတ်စီရတယ်စိတ်မောချောင်းရှိမှသူကားပြက်နေလို့တယ်ဒီမှာကလည်းသူ့ကိုတွားကြို့ဖို့ကားအစင်သိမရှိဘူးကိစ္စမရှိဘူးတယ်သူ့အမကလှမ်းခေါ်ထားတယ်တယ်မကြပါဘူးတယ်လီဖုန်းထက်လာပြန်ရောဖြစ်ချင်တော့သူ့အမကကလည်းလမ်းမှာပြက်ပြန်တယ်အဲ့ဒါအရေးမကြီးဘူးကားတက်စင်မှာခြေခောက်လဲလို့တရုတ်စီဝင်းစီရမယ်တယ်ဒါဆိုနားလိုက်ပါတော့ဆိုတော့ဟင့်အင်ဇာကြီးဂရိပေးပြီးပြီးရောက်အောင်လာခဲ့မယ်လမ်းလျှောက်ခံမှပါရင်ပြီးရောတယ်ဒါဆိုလေလာခဲ့ပါလို့ပြောလိုက်ရတယ်ရိုက်မဲ့အခန်းကရွှေချင်းချင်းချင်းနဲ့လှေကားပေါ်တက်တာကနေစရမှာခြေထောက်ကြီးရိုက်မှာသူရောက်လာတော့အဖေါ်တယောက်ကတွေ့ပြီးကားပေါ်ကခြားရတယ်ခြေတစ်ဖက်တန်းလန်းနဲ့ထော့ကြိုထော့ကြိုတော်တော်အချင်းနေဆိုးပုံရတယ်ကျွန်တော်ကားမရက်ရက်တော့ဘူးဒါပေမဲ့ဥပလာရတယ်လမ်းမလျှောက်ရရင်ပြီးတာပဲဆိုတာနဲ့ရိုက်ဖြစ်သွားတယ်ဆိုတော့ရွှေချင်းချင်းနဲ့လှေကားပေါ်တက်သွားတယ်ခြေတော်ရချက်ကိုတော့မင်းသမီးငယ်လေးကိုမေတ္တာဦးရဲ့ရိုက်ခွင်းတမီခဏငါဝေခိုင်းပြီးခြေတော်ကြီးတက်တက်ဖြတ်ရလိုက်တယ်။မေတ္တာဦးရဲ့ခြေတော်အစားမင်းသမီးလေးရဲ့ခြေတော်လောက်ရတာပေါ့လေ။အဲ့ဒီနေ့ကတက်နိုင်သလားမေတ္တာဦးရဲ့ကိုယ်အထက်ပိုင်းကိုပဲငြိမ်ငြိမ်တရုပ်ဆောင်ခိုင်းရတော့တယ်။မေတ္တာဦးဟာရုပ်ရှင်ဇာတ်ကားမှာအကယ်ဒမီရအောင်လုပ်လိုက်တယ်လို့ပဲ။ PT တရုပ်ဆောင်နဲ့ကလေးတယောက်လိုပဲတွေးပြီးရိုးရိုးကြီးပဲနေပါတယ်။ကျွန်တော်ကလည်းစေတနာတွေကိုပို့တဲ့ပို့ပြီးသူ့ခန်းတွေကိုထပ်ပြည်တယ်။နေ့လယ်ပိုင်းလောက်ကျတော့မြမလေးပြန်လာတော့ဆိုပြီးရိုက်ခွင်းဖြတ်လိုက်ပါတယ်။ကျွန်တော်မရရတော့ဘူးလေ။ပြောချင်တာကဒါပါပဲ။တရုတ်ဆောင်တယောက်ရဲ့မိမိအနုပညာအပေါ်မှာထားတဲ့စေတနာ။မေတ္တာဦးတက်တက်လုံးတရုတ်ဆောင်လှူစားလို့ရမယ်လို့ကျွန်တော်ယုံကြည်နေတယ်။ဒါပေမဲ့မေတ္တာဦးရဲ့ခြေထောက်လှလှကလေးတော်တော်ကိုနာသွားရှာတယ်။အားနာလိုက်တာလေ။အလေးနန်းကြာနေအောက်တိုဘာ13ရက်2003ခုနှစ်မြန်မာပြည်မော်တော်ကားအစတာဒူကတလောကမြန်မာနိုင်ငံမှာထုတ်လို့သောမော်တော်ယာဉ်များပြပွဲရောင်းပွဲတို့တွားရောက်လေ့လာခဲ့ပါသည်ဂျေနန်အားရပီတီလည်းဖြေရသည်
但也来有的，我也真的不想俺们去。这家的表演不了，玩的也不了，撇下的的。哎的，表演不了，玩的也不了，撇到给咋个表演嘛的？阿佩哥得的也多真，咱们真好怕跟啥意思啊？在这打赌的，木啦，俺那边伢龙眼车，我找个别那个博越挖的那把枪，真好么家看那谁不的？这卡卡说有些也不，没那阿拉个上伢的。没那个找到老家嘛要来的，过了几年为嘛，都的，而且阿龙这家都没那片的，托你个嘛老家的片阿皮个没了，都莫着个两毛钱的老虎标的，阿皮个怕老地钱的呢，有些也管我七千片等别来的，片的钱有，改变个里阿里有比过了几年为伊改奥多文员莫着个变了的，托你个老外有些没要来呀哇。这卡卡嘞，阿杰林米亚，阿杰诺林米亚说的，是个阿姐姐阿米诺，阿皮个真诺米达的哥，出生个苏巴米达纽维伊，是不三辈的，真诺个没有耶，出走阿龙讲到，阿美利个摩托卡机这是七千多块一比，阿皮个勒上边没有一个老的，阿皮的阿美利个家人阿龙在的，真诺回到家机个七千只毛米比地瑞维尼个的，阿诺呢没那毛利了，阿亚个查起来着。托木多个阿德叔叔姐妈，眼睛差别大片的地个，俺二嫂对来压着的，不留两来陪爷路走了。爸家这老高内走了地间路，票子大八卦，嘿嘿嘿，没给我宝贝。见到妈咪你那里的表表也奥秘，不家中说到自家也过内心。见到谁来另外桥段来约不？阿皮妈，发生事嘞，评价就是这些的。评价走了，有些人妈阿东表也接的。托阿卡阿佩迪可以说他妈的阿古考比托宾阿古古来卡马票差别来的，然后托宾阿这张口加好几次帮养到你阿古多的，另外东亚罗的别家这几个外有的，托别家加皮买个撇的，比如托宾阿那外妈这边下来的，宾阿爸爸妈别家撇到里罗的，我现在正好入江多罗，哎你先看里对吧，来路亚昂苏比阿佩家。但没收到，应该没找个这些外的，帮我收家吧都。别的那个价格，其他老王没讲，除了看阿皮的这张大衣，差不多价格也得老外的。说说个表到，应该个印象呢 ，American 其他老，没呀哎呀 ，dress 来着的，阿妹都还读着汉字的，当这大妈个多拉楼上那个的，阿妹表那里这个妈咪的衣。这边开始吧，都，皮内米尼亚卡萨，地龙个阿皮的不猪猪宝呢，丑陋洋差个的，不想问问讲的说话说，第六杯，阿美利坚罗莫找个这是为谁的？托前个这边路的阿美利坚哥阿龙蒙的了，阿美利坚皮西瑞哥阿龙慢慢个家的嘞，大哥阿皮卡地罗，是阿美利坚莫找个这个前段的转周边，缅甸就他来的嘞，这边个嘞找找你别么穿。阿皮龙眼家嘞，毛着个么事嘞，没撇手到阿卡。阿皮的长衫阿带，玻璃鞋啊，可以塞些阿瑞个靠背，加瑞个便跑。伢外伢瑞，新家伢伊木拉帮衬个撇皮手巴走。麦克阿外个，里两个卡片别个楼啥地片，这边路面西来的楼来边，西来巴的嘞。哦，库内家伢阿皮西嘞，大路有些奥数没楼到呗，大路接手呗。这群公里长马对家挖到的田野，水面那家呢？一堆里阿麦草，澳洲巴石里，那草冬菇呢？婆婆葡萄家耶，阿麦家啥意思啊？这葡萄家，乌克毛里个，阿边马罗阿哥湖边在那个烤窝冻龙马的，在那拍景的啥边尼个等下节目，乌里路烤窝冻水亚马巴，多么好是亚乌烤亚马巴，这边没是亚葡萄家。四亚米里没拿，三尼亚四亚三尼亚七岁，四亚奥林萨的杜鲁克边边家的那个，正那个阿哥湖边七十六口个巴的，怕长蛮多么的呗。杜鲁那个阿达吉州乌米纳，苏罗吉古朗，另一个乌里高米纳湖口个呀，阿库苏阿哥吉六边考尼巴罗的，杜家嘞彪彪彪彪的在包家的边，阿库苏正那打葡萄家家，新切片香林。十家个米铺到家收皮，包皮来家呢，那些些些啦，那场冬菇呢嘛，啥意思啊？就铺到家个，上马这包这裤这家呢也来着个，万达龙路第三个也亚巴的，这
ဒါကူတကနေလို့တုံးရတာကဒါဖိုးတော့ကြကအနုပညာလောကရဲစတင်ခဲ့တဲ့2000ပြည့်နှစ်လောက်ကလေးကဆရာမောင်တညိန်တို့ဆရာဝင်းညိန်တို့ဆရာမြတ်ခိုင်တို့စတဲ့ဂျာနယ်ဆရာတွေကဓာတ်ပုံတွေဝေဝေဆဆနဲ့သူတို့ဂျာနယ်တွေမှာရေးကြတာကြောင့်ချီးမွမ်းခဲ့ကြတာပါပဲတာရုမျိုးဆက်တဲ့အဖြစ်ဖိတ်ခေါ်ခဲ့ကြတာပါပဲသူတို့ကိုလည်းကျေးဇူးတင်လို့မရှက်နိုင်လောက်အောင်တုံ့ပြန်ကျေးဇူးစကားပြောပြခဲ့ရပါတယ်မချင်းမချမ်းကျေးဇူးတင်ရရင်တော့ရုပ်ပြပကြီးစီအားတေးတန့်သွင်းပိုင်ရှင်ရောင်မကိုပါပဲအဖြစ်ကကျွန်တော်နဲ့နီနီဝင်းရွှေစုံတွဲ A1K A1 ရွှေခေတပြားတချင်းတွေတင်မို့ရာရောင်မကကျွန်တော်စီဖုံးဆက်တော့ဖုံးကန်သူကတားဖိုးတော့ကြပါဒါကိုရောင်မကကျွန်တော်အတန်ပဲတင်ပြီးအလုပ်ကိစ္စတွေစွပျော်နေခဲ့ပါတယ်နောက်မှတယ်လီဖုန်းကန်သူမှကျွန်တော်မဟုတ်ပဲတားဖိုးတော့ကြဖြစ်မှန်းသိသွားတော့အကိုကြီးတယ်လီဖုန်းထဲကအတန်တူရင်မာကိုဖုန်းမှာလဲတူတတ်တာမို့အေဝမ်တချင်းနေတွင်နေနေတားကိုတပုံစမ်းစုခိုင်းခြင်းနဲ့ဆိုပြီးစကားဆက်မိရာကအေဝမ်ရွှေတပြားခွေထွက်တော့တားတဝက်အဖေတဝက်ဆိုပြစ်သွားတော့တာပါပဲသူ့စာတာလို့ပြောရမလားဆက်လက်လို့ဆိုရမလားမသိပါအမှန်ကတားဖိုးတော့ကြသည်အနုပညာဝါဒနာတိတ်ပါလာသူမဟုတ်ပါဘာပဲဖြစ်ဖြစ်ဒီကနေ့တော့အစိုးနေတရုတ်ဆောင်ပိုင်းမှာခေါင်းပြူလာပါပြီပိုလေဝင်လာပြီဆိုကြပါစို့ဒါပေမဲ့ဖိုးဖိုးကြီးဖိုးတော့ကြပြောသလိုစူပါတယောက်အဖြစ်တော့မခံမရဲကြောင်းဝင်ခံပါသည်ကျွန်တော်လိုပဲအတက်မတက်မကြဘဝလောက်ရရင်ကိုကျင်းနေရမှာပါအေးကန်ကန်ကြီးအကျိုးပေါ်အကိုဖိုးဖိုးတောက်ကြရင်တခုပဲမမတ်ရရဝမ်းသာကြီးနူမီတာကကျွန်တော်မင်းသားဆလုပ်တော့1983ပရိသတ်ကလက်မခံခဲ့ကြပါဘူးရုံမရှိလို့တဲ့အဲ့ဒီအချိန်ကလင်းချင်းလေအောင်ကြော်ဟင်းဇော်ဝမ်းထွန်းထွန်းဝင်းစားတယ်မင်းသားချောတွေခေကို fighting ထိုးထွက်ရတယ်နောက်ခံတဲ့ချင်းနေနဲ့အလှပြင်ရိုက်ကြတာလဲပါပါတယ်ကျွန်တော်ကထွက်ထွက်ချင်းလမ်းဘေးမိုးင်းကားတဲ့ဇယုံနေနောက်တကားကအဖေသားတို့ကအကျဉ်တို့လင်မြဆိုပြီးအိမ်တော်ကြီးပျော်စရာကလည်းဆက်ရရောပရိသတ်တော်တော်လေးဂယုနာတက်ပြီးအားပေးလာကြပါတယ်ဟော်ဇက်တိုက်ဆိုသလိုပဲနှောင်းတမြင်းမြေစစ်ကားလည်းရိုက်ပြရောစူပါမဟုတ်တော့မင်းသားတန်းကိုဝင်ခဲ့ရတယ်မို့လားပြီးတော့ထူးဆန်းတာကနှောင်းတမြင့်မြင့်မှာကိုထက်အရာရှိကိုမကျင်းတယ်လို့ကင်မရာနောက်ကျောပေးပြီးလမ်းလျှောက်သွားရင်မြေကြီးကတခဲကိုပိတ်ကန်လိုက်တဲ့အခန်းကိုပရိသတ်လက်ခုပ်ထတီးတဲ့အထိအောင်မြင်သွားတော့တာပါ။ဒီနေ့ထိလေဒီအခန်းလေးကိုတတတာပြောနေကြတော့မှကြည့်ပါအောင်ဗျာ။ညနာမှာပါပဲနောက်ကျောနဲ့ပရိသတ်လက်ခံခဲ့တဲ့မင်းသားတလက်ဖြစ်ခဲ့ရတာအံ့ဩဖို့မကောင်းမေးဘူးလား။နောက်တစ်ခုတိုက်ဆိုင်ပြောချင်တာကတာဖိုးတော့ကြကိုတီဗီဇလန်းမှာတရုပ်ဆောင်စီခဲ့ရတခြားကြာနဲ့မဂဇင်းဆရာတွေကချီမွန်ထောပနာပြုကြသလိုထူးထူးခြားခြားစာရေးဆရာကြီးဖိုးတော့ကြာကစာဝတ်တစ်ပုဒ်ရေးပြီးချီးမြှင့်ကြတာပါပဲမှတ်မိပါသေးသည်ကျွန်တော်မင်းသားဆလုပ်ကလေးကကျွန်တော်အကြောင်းကိုဂျာနယ်မဂဇင်းတွေမှာတိတ်မရှိလာသေးပါဘူးဘူတထောင်တရင်ဆရာကြီးကအယ်ဒီတာစာရေးဆရာကြီးတိတ်ပင်မင်းကပုံမွေလင်းလင်းပြောပြရစီဆိုတဲ့ပင်နိုင်ဆောင်မကြီးကနေချီချူရေးသားခဲ့တာကိုပါတကူးတလန်ရေးခဲ့တာမို့ခုံယူမဆုံးခဲ့ပါဘူးဆရာကြီးကလည်းနှောင်းတမြင့်မြေကိုအခြေခံပြီးရေးခဲ့ခြင်းပါပဲ။တာဖနီယောတိုက်ဆိုင်သွားကြပုံပြောပါရယ်ဗျ။ဆရာဖိုးဖိုးကြီးဖိုးတော့ကြတော့အကိုကြီးအကိုဆောင်ပါမှာကျွန်တော်ရိုက်ချက်နဲ့ပတ်သက်လို့အိမ်ကြီးအိမ်ကောင်နောက်ခံတွေနဲ့မြေဖိုးတော့ကြကိုဖိမထားဖို့ဆုံးမထားတာလဲကျေးဇူးတင်ပါတယ်။ခက်အချင်းကြီးပြောင်းလဲလာတာပြချင်တဲ့စေတနာမျိုးနဲ့ရိုက်မိတာပါ။နောင်တတိထားပါမယ်။ပြီးတော့အကိုဆောင်ပါမှာအဖေသားတို့နဲ့ငယ်ဘဝအတွေ့အကြုံလေးထည့်ရတာလဲလွမ်းမော့ပီတီဖြစ်ရပါတယ်။ตาကဖိုးတော့ကြတာ။တောက်ကြတော့မို့ตาဟာတောက်ကြနိုင်ကိုယူပြီးလွယ်လွယ်ပဲမောင်တောက်ကြနာမည်ပေးခဲ့ရာကပတ်ဝန်းကျင်ကဖိုးတော့ကြလို့ပဲခေါ်ကြတာ ਨੇ ။အကူနဲ့ဖိုးတော့ကြကလောင်နာမည်ကိုလည်းဂုဏ်ပြုရင်ဖိုးတော့ကြလို့ပဲအနုပညာနာမည်ပေးခဲ့ရပါတော့သည်။ဆရာကြီးဦးရအောင်လို့လူသိများသောစာရေးဆရာရန်အောင်ရှိနေရတယ်။ကနေ့မင်းသားရအောင်ဟာရုပ်ရှင်မှာထိတ်တန့်ရောက်ခဲ့သေးတယ်။ရှက်စရာမဟုတ်ဂုဏ်ယူစရာလိုကျွန်တော်ကခံယူပါတယ်။ဒါပေမဲ့အခုဆောင်မမှာဖိုးတော့ကြဆိုတဲ့စာပေသမားအန်ဒိတ်ကြီးမို့စာဖတ်ပရိသတ်ကတိတ်မရှိနိုင်တော့ဘူးဆိုတာကိုတော့ကျွန်တော်ညင်ပါသည်။တချိန်ကတည်င်းစာစရာစာရေးစရာဖိုးတော့ကြဆိုတာရှိခဲ့မှန်းပရိသတ်တော်တော်များများသိနေပါသေးသည်။အကူကစာပြင်းရတာကိုပြနောက်တစ်ခုကကျွန်တော်ဖခင်တာတုရိုက်ကူနေရင်တဝက်တပြက်နဲ့ကွဲလွန်သွားလို့ရုပ်ရှင်စကားကြီးကျိုးဆိုတာထွက်မလာတာလဲတကြောင်ပါပဲအဲ့ဒီစကားမှာကျွန်တော်ကရှင်းနေပေါ့စာမင်းသားကိုယူပါကတရားခံ
爹看明白别得有上家比阿姑爷啥意思啊妈姐学姑没你爷谁要到达岁月的第二度节看看把文给家的谋来的爱的就是个谁也撇开的真的打不到家爷安住病人的美国的表给家里面去买爷阿姑婆婆姐婆到家的阿弟个十三母奶奶姐有妈妈的保庇了家内阿妈离着是阿对空姑爷生了啦那唱动爱让妈求表阿谁表没错过国家的特色 academy 出表将我真的也不知道我可是马的那件事比阿库咱的妈把那时候当成苗包嘿对吗你啊天长八长看看看心里压的了你那出表后妈后家也老虎没给的事的后代表虎皮巴的把后的你说的一边老家人真的你没出的有些人妈傻逼没对给你的吃开家的家门毛那么给妈嘎等给这么家表妈的真的的妈妈出国这给边吃开妈的真的给晒一下的买皮到家还有感觉十三度有空气度苗个吃开的吧的有有些人问看压力呢真的绿表包月个陪你一住照公司三年整回来人都多到阿卡都说两天当初人家人以前只有那边转切得能保利上交产品而为小你的特别一下呢没买票的我这样吧的，阿大票票不生生有呢，七十倍变马十倍票到家，十片变马米吧的，明年来到家，过这回来我送人到阿卡，嘿个，哎啦，阿收了钞票挂，看来阿没几乎票的片，最多给阿吧的，那老难路线，最要的片，阿七十三也要没了，那老无难路线，没要的片嘞，刚没度过，早多要了的。大弟那阿卡妈妈求你真的但是你说七个月我找没的把他妈阿姐都找一个人找了吧比每个人也没来没比阿找一个人你的亲属为的苦多钱等你到你来那这个恩怨都你真的你要去讲一个的这下所有人谁会找到家的出现都的没心没心真的阿萨嘎的空谷没意还讲不啦你我阿龙话别马路没阿不的把找第四个表来没的别没真的吗我讲讲撇开压力出钱啊真的的闹着钱叫黑那么几多的一追会出血龙筋心里的但那说了没没意出那位你要把地书你来把阿龙会出去出的阿姐都讲一大的阿爷的妈阿妈的卡表姐上班到家没个钱阿妈里阿姐陪我阿姨那趟这么撇意趟金属到亚集团没个拉上回到家呀真的阿爷母比妈妈出一起的龙骨公开地一张便宜阿爷的妈阿妈的卡帮助准便来跑边个呀那他是了妈咪手的路便宜的学哭也见便那个修路呢阿手的路妈妈出有阿龙的片都阿萨家个谁都要到一张便宜的都没好办个都以单身到谁的呢给有那地阿哥阿姆罗阿米亚便宜真乎所要把咪等你到阿卡都印度真的你一步一来要一都跟同事一带别人看你一真的如要路爱干嘛太你进都这里风格迷你的因此马来碰你的吧送给人你一妈妈出的爱干你嘛别出来比这里风格爱也没改变送给人家的是别来一老个里起比不再干嘛碰你过哈喽的马给要不送给别人嘛这里风格改变也记得别是个人表来一这里风差别的呢黑不啦哎不你呢我来了让我啦。OK, 他说我妈也是一个傻西路我哥哥来打油多的你呢干呢我哥这空也是跟来不差什么都把别的那站的比过没提到了谁母也给没匹马的家到家拆迁没来不压力的两马都给再送便宜你哥我爱的口跑的嗯怕你跑到了谁说什么的变压力没那手机给那个变压力咱们没得哭看呀阿哭了也没呢阿臭腿要你咧哎呀阿哭阿多比阿木背没了啊妈妈看来阿木会比比呗谁木说了变背了背压了没嘞他下次会木比啊没在哪用过就他这样嘛呗都看呀记得看嘞没在大路空米了嘛嘞哎呀没妈看来看来没比对路端路路嘞都以修阿婆但阿婆问过得利亚的片真的爸妈什么表了呗路亚可以都来不亚了一十看都要到你都变家了
ဖေကလူမြင်ရင်မကောင်းဘူးဟုပြောရင်စက္ကန့်တွင်ပြေးဝင်သွားလေတော့သည်သူမျက်နာတော့သူအမနာနောက်သောအခါစုံစမ်းသိရှိရသည်မှာချိုးပြုံးဤငဲ့ညာမှုကြောင့်၎င်းဥပဒေသဘောအရလူမှုရေးရှုထောင့်အရ၎င်းထိုတကူမှာထောင်နှံတက်တက်သားသားကြာသွားလေသည်အဲ့တကူအတွက်ရှင့်နေကိုပင်ချိုးပြုံးကငှားပေးတဲ့ဗျသူကိုယ်တိုင်တော့မဟုတ်ဘူးပေါ့လေအဲ့ဒီတကူရဲ့ဆွေမျိုးသားချင်းတွေကိုတစ်ဖက်လဲငှားခိုင်းပြီးသူကရှင့်နေကပေးသည့်သဘောပါဒါတည်းစမ်းကြတာကတကူထောင်ကြစဉ်ကာလမှာကြံ့ရည်သူမိသားစုကိုလှဆင်ထောက်ပံ့ခြင်းနဲ့ကလေးနှုံမှုဖို့အစားအနီးဖို့အစားပေးပါတဲ့တကူဤထောင်ဝင်စားကိုလည်းချိုးပြုံးဤတခြားတစ်ဖက်တစ်ယောက်ကမှန်မှန်ကြီးသွားတွေ့ပြီးနဘိကျော်လေးအစားဘီစကုတ်လေးအစားပေးပါတဲ့။ကိုင်းရုံရမခက်ပေဘူးလား။နောင်များမကြမီပါပဲ။ချိုးပြုံးအိမ်တခိုးဖောက်တာကြားရပြန်ပါသည်။ဒီတခါတော့တခိုးကသူ့အိမ်ကန်ကောင်းရင်ကရင်ဘောက်ကိုဖွင့်ပြီးခိုးရပါဟုဆိုပါသည်။ကရင်ကောင်းရင်နဲ့ကက်လျက်မှာကသူ့မှန်တင်ကုန်ရှိတဲ့။တခိုးကတခိုးလုံးမဝင်ပဲလက်ချီတက်ဆက်ဝင်လျက်မှန်တင်ကုန်ဘောကလက်ပတ်နာရီကိုလှမ်းဆွဲတာပါ။မအိပ်သေးပဲညလုံးမေးပြီးတရားမှတ်နေစေမို့ချိုးပြုံးကတိလိုက်ပါတဲ့။ဒီမှာပင်ချိုးပြုံးသည်တခိုးလက်ကိုဆွဲပြီးဟဲ့မအော်နဲ့သူကပင်ပြောင်းမြန်ပြန်မိကြတဲ့သူကိုယ်တိုင်လည်းမအော်ပါနဲ့အเจ้าမှာတစ်ဖက်ကန်တွင်သူ့သားငယ်အိတ်နေသည်ဖြင့်လူတန်သူတန်ကြောင့်ရင်တခိုးကိုရိုက်မှာဇိုးလိုပါတယ်ဤသို့ဖြင့်ချိုးပြုံးသည်တခိုးလက်ပတ်နိုင်ကန်လှုပ်လိုက်ပါတော့သည်တဲ့တွင်ထက်ခါတုံးနေတော့ထိုအเจ้าကိုသူကပြန်ပြောတော့အเจ้าဖြစ်ပါသည်သို့တော့ကျွန်တော်အတွေ့အကြုံရဆိုလေမမချိုသည်ဒီလိုပဲဌာနပြုမှာပဲဟုယုံကြည်ပါသည်တကယ်ဖြစ်ရမှန်ကိုတော့သူသာသိပါလိမ့်မည်မမချိုကတခါတလေနည်းနည်းပို့သည်ရွှေမြူတင်မဂဇင်း2004ခုနှစ်